အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Olympic တင်ချာမှာ meter တဲ့ poster မျိုးကိုတွေ့ပြတော့မှာဖြစ်ပါတယ်။ပေးချက်ကတော့ a+b = 1 a²+b² = 2နဲ့မိတာကတော့ a⁴ plus b⁴ အဲ့ဒါရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ်။အရင်ဆုံး a+b = 1ကိုစပြီးတော့ယူပါမယ်။ equations ရဲ့နှစ်ဖက်စလုံးကို square တင်ပါမယ်။ a+b ကို square တင်လို့ equation ရဲ့ညာဘက်ခြမ်း1ကိုလည်း square တင်ပါတယ်။ a+b တဝှိုး square ကိုရှင်းမယ်ဆိုရင်တော့ a² plus 2ab plus b² ရတယ်လို့ 1 square က1ပါပဲဒီမှာကျွန်တော်တို့ a² နဲ့ b² ကိုစုလိုက်တယ်ဆိုရင် a² plus b² plus 2ab = 1ဆိုပြီးတော့ရပါတယ် a² plus b² ရဲ့တန်ဖိုးက2ဖြစ်တဲ့အတွက်ကြောင့်မလို့2 plus 2ab = 1ဆိုတာရပါတယ်2 equation ရဲ့ညာဘက်ကိုပို့လိုက်တဲ့အခါမှာဆိုရင် 2ab = -1 ဆိုပြီးတော့ရပါတယ် ab နဲ့မြှောက်ထားတဲ့နှစ်ကိုequation ရဲ့ညာဘက်ခြမ်းမှာတွားဆောင်လိုက်တဲ့အခါကျတော့ ab = -1/2 ဆိုပြီးတော့ရပါတယ်အခုလိုပုံစံတွေတွက်တဲ့အခါမှာဆိုရင် a ရဲ့တန်ဖိုးကိုတည်တံ့ b ရဲ့တန်ဖိုးကိုတည်တံ့ရှာစရာမလိုပါဘူးကျွန်တော်တို့ရှာချင်တာ a⁴ plus b⁴ ကိုပဲရှာချင်တာပါအခုဆက်ပြီးတော့ a² plus b² = 2 ရဲ့ဆိုတဲ့ equation ကိုဆက်ပြီးတော့သုံးပါမယ် equation ရဲ့ဘက်ဘက်အခြမ်းကိုညာဘက်အခြမ်းကိုနှစ်ထပ်ကိန်းတင်တဲ့အခါမှာဆိုရင် a² plus b² = 2 square ဆိုပြီးတော့ရပါတယ် equation ရဲ့ဘက်ဘက်အခြမ်းကိုဖြန့်ရှင်းလိုက်တဲ့အခါမှာဆိုရင်ရှေ့ကိန်းနှစ်ထပ် a⁴ plus ရှေ့ကိန်းနောက်ကိန်းမြောက်လိုက်နှစ်ဆ 2a² b² plus နောက်ကိန်းနှစ်ထပ် b⁴ = နှစ်ထပ်က4ရပါတယ် a⁴ နဲ့ b⁴ ကလိုက်တဲ့အခါမှာဆိုရင်2 into ab the whole square ဆိုပြီးတော့ကျန်ပါတယ် equation ညာဘက်ခြမ်းမှာ4ပါပဲ ab ကတော့ကျွန်တော်တို့ခုနကရှင်းထားတဲ့အတိုင်း -1/2 ဆိုတာရတဲ့အတွက်အစားသွင်းလိုက်တဲ့အခါကျရင် a⁴ plus b⁴ plus 2 into -half square = 4 ဆိုပြီးတော့ရပါတယ်2 into -half square ကိုရှင်းလိုက်တဲ့အခါမှာဆိုရင်နှစ်တလုံးကြည့်ပါတယ် minus ကိုနှစ်ထပ်တင် plus ရတဲ့အတွက်ကြောင့်မလို့ a⁴ plus b⁴ plus 1/2 = 4 ဆိုပြီးတော့ရပါတယ် half ကို equation ညာဘက်အခြမ်းကိုရွှေ့လိုက်တဲ့အခါမှာဆိုရင်တွားနှုတ်ပါတယ်ဒါကြောင့် a⁴ plus b⁴ = 7.2 ဆိုပြီးတော့ရပါတယ်နောက်ပြီးတော့ကျွန်တော် a plus b = 1ဆိုတဲ့ equation ကိုပြန်ယူပါမယ်ဒီကတော့ equation ရဲ့ဘက်ဘက်အခြမ်းညာဘက်အခြမ်းနှစ်ခုစလုံးကိုသုံးထပ်တင်ပါတယ် a plus b the whole cube ဆိုတဲ့ဟာကိုဖြန့်ရှင်းမယ်ဆိုရင် a³ plus 3a²b plus 3ab² plus bq ဆိုပြီးတော့ရပါတယ်ညာဘက်ခြမ်းမှာကတော့တစ်သုံးထပ်ကတစ်ပါပဲ a² နဲ့ bq ကိုကတ်ရေးလိုက်တဲ့ 3a²b plus 3ab² = 1ကျန်ပါတယ် 3a²b plus 3ab² မှာ 3ab ကိုပုံထုတ်လို့ရတဲ့အတွက်ကြောင့်မလို့ကျန်တာကတော့ a plus b ဆိုပြီးတော့ကျန်ပါတယ်ဒီမှာဆိုရင်လည်းကျွန်တော်တို့ ab ဆိုတဲ့တန်ဖိုးကိုတည်ပါတယ် -1/2 ပါ a plus b တန်ဖိုးကိုလည်းတည်ပါတယ်1ပါဒါကိုဒီ equation မှာပြန်ပြီးအစားသွင်းတဲ့အခါကျရင် a³ plus bq plus 3 into -half into 1 = 1ဆိုပြီးတော့ရပါတယ်ဒါကိုဆက်ပြီးတော့ရှင်းလိုက်တဲ့အခါ a³ plus bq -3/2 = 1ဆိုပြီးတော့ရပါတယ် -3/2 က equation ရဲ့ညာဘက်ခြမ်းကိုရွှေ့လိုက်တဲ့အခါ +3/2 ရပါတယ် a³ plus bq = 5/2 ဆိုပြီးတော့ရပါတယ်ဒီအဆင့်တွေကကျွန်တော်တို့ a⁴ plus b⁴ ရဖို့အတွက်အထောက်အကူပြုတဲ့အဆင့်တွေပဲဖြစ်ပါတယ်ဒီမှာရတဲ့အဖြေသုံးခုကိုကြည့်မယ်ဆိုရင် ab = -1/2 a⁴ plus b⁴ = 7.2 နဲ့ a⁴ 3 plus b⁴ 3 = 5/2 ဆိုပြီးတော့ရပါတယ်ကျွန်တော်တို့နောက်ဆုံးအဆင့်မှာဆိုရင်တော့ a⁴ 3 plus b⁴ 3 ကို a⁴ plus b⁴ 4နဲ့မြောက်ပါတယ်ဒီလိုပဲ equation ညာဘက်အချက်မှာ a³ plus b³ က 5/2 a⁴ plus b⁴ က 7/2 နှစ်ခုမြောက်ပါတယ်လက်သေးဝင်နှစ်ခုမြောက်တဲ့အခါမှာဆိုရင် a³ a⁴ မြောက်လက်က a⁴ 7 a³ နဲ့ b⁴ မြောက်ပါတယ်ပြီးရင် a⁴ နဲ့ b³ မြောက်ပါတယ် b³ နဲ့ b⁴ မြောက်လက်က b⁴ 7 ပါ equation ညာဘက်အချက်မှာဆိုရင်တော့ 35/4 ဆိုပြီးတော့ရပါတယ် a⁴ 7 plus b⁴ 7ကိုကတ်ရေးလိုက်ပါတယ်ကျန်တာကတော့ plus a³ b⁴ plus a⁴ b³ ဆိုပြီးတော့ကျန်ပါတယ် a³ b⁴ နဲ့ a⁴ b³ မှာဆိုရင် a³ နဲ့ b³ ကိုဖွင့်ထုတ်လို့ရပါတယ်ဒီခါမှာဆိုရင်တော့ b plus a ဆိုပြီးတော့ကျန်ပါတယ်ဒါကိုနည်းနည်းလေးပို့ပြီးတော့ရှင်းအောင်လို့ကျွန်တော်တို့ a⁴ plus b⁴ 7 plus a³ bq မြောက်လက်ဆိုတာက ab the whole cube နဲ့အတူတူပါပဲပြီးကျန်တဲ့လက်သေးခွင်းထဲမှာ a plus b ဆိုတာကျန်ပါတယ် ab မြောက်လက်က -1/2 a plus b က 1 ဖြစ်တဲ့အတွက်ကြောင့်မလို့တန်ဖိုးတွေကိုအစားသွင်းလိုက်တဲ့အခါကျရင် a⁴ 7 plus b⁴ 7 plus -1/2 the whole cube into 1 = 35/4ဆိုပြီးတော့ရပါတယ်
ဒါကိုဆက်ပြီးတော့ရှင်းတဲ့အခါမှာဆိုရင် a power 7 plus b power 7 minus ကို3တက်တင် minus ပဲရပါတယ်minus 1/2 ကို3တက်တင်တဲ့အခါကျတော့ minus 1/8 ဆိုပြီးတော့ရပါတယ်ညာဘက်ချမ်းမှာတော့ 35/4 ပါပဲminus 1/8 ကို equation ညာဘက်ချမ်းရွှေ့လိုက်တဲ့အခါကျတော့သွားပေါင်းပါတယ်ပိုင်းကြီးကိုညှိတဲ့အခါမှာဆိုရင်တော့ a power 7 plus b power 7 equal to 71/8 ဆိုပြီးတော့ရပါတယ်ဒါကတော့ပုစံမှာရှာရင်တဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်